ไอ้ตัวมันเนี่ยไปเบรคฟาสต์ก้าวๆซะဆိုပေမဲ့အဲ့ချိန်အဲ့နေပါအဲ့ချိန်တိုင်းဘာလို့လိုးလည်းမလိုးကြဘူးလိုးတဲ့အချိန်ကလည်းနေခင်းဖြစ်နိုင်တယ်နေခင်းတနေ့နဲ့နေ့တိုင်းဖြစ်နိုင်တယ်အဲ့လိုပုံစံမျိုးတွေပေါ့ဟုတ်တယ်အဲ့လိုပုံစံမျိုးလုပ်တော့ကြတော့ဒီမှာအသက်အရွယ်ရမဟုတ်ဘူးအသက်အရွယ်မဟုတ်အဲ့လိုတစ်ခုမဟုတ်တစ်ခုတော့အဲ့လိုတယောက်လူတိုင်းကတစ်ခုတော့ရှိနေ
ပုံစံမျိုးကျွန်တော်တို့ကလည်းတေချာမသိဘူးအဲ့ချိန်ကျမှစားခြင်းနဲ့စားတယ်မစားခြင်းနဲ့မစားဘူးအဲ့လိုပုံစံမျိုးမနေ့9နိုင်လောက်မှစားပြီးအဲ့ချိန်နဲ့အိတ်တယ်သူကတော့ night duty ပြန်လာတော့မှကျွန်တော်ဘားတွေဘားတွေမှာလောက်ရတယ်လို့ဆိုမနေ့3နိုင်လောက်မှပြန်ရတယ်ဟာအိမ်ပြန်ရောက်တယ်ရေမှုချိုးထမင်းစားယူမှအဲ့ချိန်နဲ့အိတ်တယ်အဲ့လိုပုံစံမျိုးတွေဟုတ်ကဲ့အဲ့လိုပုံစံမျိုးတွေပါဒီမှာရှိတဲ့လူတွေအားလုံးကလည်းအကုန်လုံးဒီလိုပုံစံမှာပဲပြဿနာတော့အခြေအနေကတော့အဲ့ဒီ nature of the work နဲ့ life cycle ကသူကစောက်တဲ့အခြေအနေကိုပို့ပြီးအရေးကြီးတာ quality of life ဟုတ်ကဲ့အဲ့ဒီအကြောင်းကိုလည်းဘာမှအဓိကထားတယ်နော်ကိုဘာစားလဲကပို့အရေးကြီးတယ်စားတဲ့အခြေအနေဘာမှပြင်လဲဘာမျိုးလဲပြောမလဲလို့ပြောခဲ့တယ်အခုကျမပြောတာကိုကြားတယ်ကျမကကြားတယ်ဟုတ်ကဲ့ကြားပါအဲ့ချိတ်ဆက်ရှိတယ်ချိတ်ကြိုင်ပြောအောင်ချိတ်ချိတ်ဆက်တော့ညာတော့ဖြစ်တာဘာဖြစ်ရမရှိဘူးမပါဘူးမှန်ဆာဆိုရင်တော့စမ်းတယ်နော်စကနာဆောင်ဆိုလည်းရတယ်ဆောင်တယ်နော်လူမစုံသေးရင်ဆောင်တယ်So မိတ်ဆွေပေါင်းအားလုံးမင်္ဂလာပါရှင်။မင်္ဂလာပါ။အဲကျွန်မကိုအခုလိုဖိတ်ပြီးတော့ပြောပွဲနေလို့တဲ့အတွက်နောက်ပြီးဒါပြီးတော့တက်ရောက်တဲ့အတွက်တက်ရောက်ပါပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။အဲ့တော့ဒီနေ့ကျွန်မပြောမှာကတော့အဓိကတော့အစားအသောက်။ဒါကြောင့်အစားအသောက်ကအရေးကြီးတယ်ဆိုတော့တည်တည်ချာချာရှင်းကြပါမယ်နော်။ဆိုတော့ပြောရတဲ့အချိန်ကျွန်မလည်းနားနေတယ်တယောက်နဲ့တယောက်ကအလုပ်လုပ်ရတဲ့အချိန်ကမတူကြဘူးမတူတဲ့အခါမှာစားတဲ့အချိန်ကလည်းမတူကြဘူးဒါပေမဲ့စားတဲ့အချိန်တစ်ခုပုံပြီးအရေးကြီးတာကကိုစားတဲ့အစားအသောက်ကအရေးကြီးတယ်ဘယ်လိုမျိုးကိုစားလဲပုံပြီးတော့အရေးကြီးတယ်ဘာကြောင့်လဲဆိုတော့အားလုံးသိကြတဲ့အချိန်ဒီတစ်ကဘာလုံးမှာဖြစ်နေတဲ့ပြဿနာအခုကကျမတို့မြန်မာပြည်တစ်ခုတည်းလည်းမဟုတ်ဘူးဒူဘိုင်းတစ်ခုတည်းလည်းမဟုတ်ဘူးအမေရိကန်မှာလည်းဖြစ်နေကြတယ်နော်အဲ့တော့လူတွေကလည်းယောဂအမျိုးစုံဖြစ်ပြီးတော့အထူးကုမျိုးစုံစီသွားပြီးတဝဲလည်နေနေဖြစ်နေကြတယ်နော်အဲ့ဒီတော့နော်ကျမတို့ကတိသွားပြီဆိုလို့ရှိရင်နော်ခေတ်ကလည်းတိတဲ့အတိုင်းပဲပြောင်းလဲနေနော်ကိုကအလုပ်တွေကသိညာတော့နော်အမှတ်တမဲ့နဲ့နေခြင်းနဲ့နေနော်ကိုတိချင်းမှလည်းတိပဲနော်ဒီအစားအသောက်ကရေသွေးတွေကြောင်းလဲသွားတာသူတို့ကကြောင်ညာပြီးလုပ်နေတာမဟုတ်ဘူးကိုမတိဘူးသူတို့တွေပါလုပ်နေတယ်ဆိုတာနော်အဲ့တော့ကိုကဒီဆက်ဆက်စူးစူးနဲ့စားရရှာဖတ်မယ်ကိုကဖတ်ပြရဖတ်နေတာဩလောကရေဒီလိုဖြစ်နေပါလားဆိုတာနော်တိသွားတဲ့အခါမှာကိုတိယုံနေမကောက်ဘူးเนาะကိုနဲ့လက်လမ်းမိတဲ့လူတွေကိုမိဆွေတွေကိုအမျိုးတွေเนาะအားလုံးကိုပြန်ပြီးဖြတ်ပြီးမယ်ဆိုရင်အားလုံးကျိုးရှိတာဟုတ်တယ်အဲ့တော့ဒါအားလုံးကြည့်တဲ့အတိုင်းပဲเนาะလောဘဒေါသမောဟဒီကဘာကြီးကိုဥစားနေတာလောဘလောဘကြောင့်လည်းဒေါသကိုဖြစ်တယ်ဘာကြောင့်လဲကိုလိုချင်တာမရလို့ဒေါသဖြစ်တာဟုတ်တယ်ဒီကြားထဲမှာမောဟဆိုရင်မသိမှုကဖုံးနေတဲ့အခါကျတော့ပုံပြီးသိလူတွေကအခုက survival လို့လောကကြီးမှာရှင်ပြန်ရမယ်လောကကြီးရတယ်ဒီနေ့တခြားတယောက်နဲ့တယောက်ရှင်ပြိုင်နာတွေရတယ်များပါတယ်ဟုတ်တယ်အဲ့တော့များသောအားဖြင့်လူတွေက as you all know เนาะ man is a selfish animal ဒါပုထုဇဉ်ဟုတ်တယ်အဲ့တော့ဘလို့လို့လို
They want profit. No? Are they really looking out for your health? No. No, bottom line up. This is their job. The CEO is a profit. All diseases begin in the gut. No? The Nyama Male Solishi, a bit of no, or Ahara. Hara. So, Zumbazo Ahara. Tomorrow, I put us in here. Sapa made it. Tomorrow, I take it. I went tight, I went south enough. No, Dabi Melo, for what Bundu Dalishi, changing me. No? Same south out here, ye three. Pomana. Buddha Bada wins red day by the Buddha is so amago. Laina Nakan Chintone, Buddha Bada win, correct. Already Buddha Bada, the Jani Lila, the Sunyele, Jamaro Nesopiaka, the local Raja, we be all a mobu. No Kima, blind will ya, Yan Vishi. Edo Kua, below Lila, Nayle. Below Nale, Nangle, below let we judge up Tongsha Nangle or Mamuki, young, juicy night. No, a lodge of my shinjang, a bajo. A cooking man, yards on candy, like food related illnesses. No, the South Dutch on candy, your area, a yards on candy, what do you mean diseases? Yamabi must be a jumpsy, I call. Destroy it. Like you can see, no?
ไอ้นี่ တော့เนาะ ဖြစ်တဲ့နေရာတွေကိုမှာတည်ပြီးတော့ဒုရယာယောဂမျိုးဆိုများကြတယ်เนาะဒီခန္ဓာကိုယ်ရဲ့အခုခံအာခါဒစိမတရားဖြစ်ပြီးတော့အုံနောက်နဲ့အာယုံကြောကိုအတက်လို့ရင်ဟောအုံနောက်နဲ့အာယုံကြောယောဂကြီးဖြစ်သွားအခုနောက်ပိုင်းတော့ဒီ dementia အော်ဇိုင်းမားစ်ဘယ်လိုလဲကိုယ်တော့ကိုယ်နာမည်တော့ကိုမသိဘူးဘယ်အချိန်စားပြီးမှလည်းမသိဘူးဘာစားမှလည်းမသိဘူးအဲ့ဒီလူတွေလည်းအများကြီးဖြစ်လာတယ်เนาะအဲ့ဒါလည်း food related illness ပဲเนาะအများကြီးပဲဘာမှပြင်မှာဖြစ်နေတာဘာမှပြင်နေမဟုတ်ဘူးတကဘာလုံးမှာဖြစ်နေတာအားလုံးနဲ့အတိုင်းလို့เนาะအဲ့ဒီတော့ခန္ဓာကိုယ်ကြီးကဘယ်နေရာဝတ်တက်လို့မဆိုတာမသိဘူးအများဆုံးအတက်လို့ခိုင်တာကကျွန်တော်တို့ရဲ့ thyroid ဟုတ်သူစာပါလဲဆိုတော့ခန္ဓာကိုယ်လင်းမှာရှိတဲ့အပူအေးအေးမြတ်တာနော်ဒီ thyroid gland ကတော့အချက်ပေးတဲ့ဟော်မုန်းကလစီကိုဘယ်လိုလုံးလို့နော်စွန့်ရင်းနေပဲအဲ့မှာခန္ဓာကိုယ်ရဲ့အပူဓာတ်တွေကသူရှိနေရအောင်အဲ့ဒီတော့ကျွန်တော်တို့ chemistry မှာသင်ထားတယ် chemical reaction တစ်ခုဖြစ်ပေါ်တာ heat လို့လေဟုတ်တယ်မလားကျွန်တော်တို့ငယ်ငယ်တုန်းက bunsen burner လေးနဲ့ practical လုပ်ကြတယ်အဲ့တော့ဒီ ဒီဟိုကခန္ဓာကိုယ်ကြီးကစက်ယုံလိုပဲပေါ့နော်ဒီစက်ယုံကြီးက electricity down ဝင်သွားပြီတည်တယ်မှာ product ကြီးကမထွက်နိုင်ဘူးနှင်းသွားမယ် for the same token ခန္ဓာကိုယ်ကြီးကကိုယ်ကမမြင်ရပါနဲ့ဒီ every minute hundreds and hundreds of chemical reactions are taking place even though you don't see it ဟုတ်တယ်တန်ဖိုးချကျသွားတာနဲ့ everything slows down အဲ့တော့ဖြစ်စဉ်ဖြစ်တိုက်တယ်ဟော်မုန်းတွေမဖြစ်ဘူးဖြစ်စဉ်ဖြစ်တိုက်တယ်စွမ်းရည်တွေမဖြစ်ဘူးဆိုရင်ပါလေယောဂမျိုးစုံရပြီလေအဲ့ဒီမှာနာမည်လေးစတတ်ပြီလေကိုယောကုစဉ်စစ်ပညာဘာယောဂဘာယောဂဘာယောဂကိုဖြစ်တဲ့ပုံမှာနေရာပေါ်မှာဘူးဒီတယောက်နဲ့တယောက်ယောဂအားဖြင့်နာမည်လေးကွာခြားသွားတယ်ဒါပေမဲ့ဖြစ်တဲ့အကြောင်းကအတူပဲเนาะ အဲ့တော့ကျွန်တော်ကဒီအကြောင်းတရားကြီးကိုသွားကြိုင်ပြီးတော့ပြုပြင်လိုက်ရင်ကျိုးတရားတွေကကိုယ်ပြတ်ထွက်ကုန်မှာပဲဟုတ်တယ်မလားအဲ့တော့ကျွန်မပြောချင်တာကလေဒီမှာတစ်ချက်ရေးပြမယ်နော်ဘာကြောင့်ဒီအစာအောက်ကအစာလမ်းကြောင်းရယ်အစာချေနိုင်တဲ့သတ္တိရယ်ဒီအစာစားပြီးတော့နောက်ဆုံးကျန်တဲ့နော် toxins တွေပေါ့ဒီအဆိတ်တွေကိုထုတ်ပြုတ်ဖို့ဝန်သွားဖို့ဘယ်လောက်အရေးကြီးလဲဆိုတာ ကျွန်တော်ပြောပြမယ်။ဘာကြောင့်လဲဆိုတာလည်းပြောပြမယ်။သူကယောဂမျိုးစုံနဲ့ဆက်ဆက်နေတာလေကင်ဆာတော့ပါတယ်။အဲ့ဒီတော့ဒီဟာကြီးကိုကွန်ထရိုးလုပ်နိုင်တယ်။အော်မိုစ်အောဒ်ဒီဇီးဇစ်ဆစ်။ဒီမှာယူကန်ရီကဗာယောဂဖြစ်နေတဲ့လူတွေတက်တာလာနိုင်တယ်။နောက်ဆုံးကိုယ့်ရဲ့ဒီကြိုးစားမှုကိုယ့်ရဲ့စိတ်ဓာတ်အင်အားလောက်ရှိတယ်ဘယ်လောက်ဇွဲရှိတယ်ပုံမှာမြင်ကြည့်တော့ယောဂတွေကလု
depending on the symptoms. ဟုတ်ပါတယ်ခုခုဖြစ်နေတူပါဒီပန်နင်းအွန်ဒါစင်တာကိုဖြစ်နေတဲ့ယောဂလက္ခဏာတွေပေါ်မှာဒီကွာတက်တာဟုတ်တယ်ဥမာတခြားတက်နေတယ်ဆိုရင်ဘလတ်ပရက်ရှာချစီပြီးလိုက်တယ်ခေါင်းကိုက်နေတယ်ဆိုရင်ခေါင်းကိုက်တောက်စီတိုက်လိုက်တယ်သူကဘေးစစ်ကလေးသူကဒီအဖက်အော့ဖ်ဒီဇီးစ်ကိုကုန်နေတာအဲ့ဒီတော့ကြာရှည်မှာမပြောက်ဘူးနောက်ပြီး plus ကိုကကြာရှည်မှာဒီဇီးတွေတောက်နေရတဲ့အခါမှာဆေးတွေရဲ့ဘေးအတွက်ဆိုးကျိုးတွေကပါဝင်လာတယ်အဲ့တော့ကျွန်တော်တို့ဒီ function of medicine ကြတော့ကိုအကြောင်းကိုကိုင်နေအတွက်ကြောင့်မလို့ကျိုးတရားတွေကပိုပြတ်ထွက်ကုန်တယ်အဲ့တော့သူများတွေအတွက်မှာအဆင်မှတ်ဒီတယောက်လာတဲ့ဒီလိုပဲကိုဘာလို့အကြောင်းတရားကြီးကကျိုးလို့ပဲနေလဲဒါပေမဲ့ကနေ့ကကျောင်းထဲတောင်မကျိုးတဲ့အခါကျတော့ကိုအရင်တော့ကဘဝကလုတ်ခဲ့တဲ
Jari la. Dilok dong jaro, no? Jala. Ya, bukong, no? So far, do you see anything? No, no, no. No, no, no. ก็ก็กูว่ามันเนาะเสี่ยวงไปเอามึงกูเนี่ยเพราะฉะนั้นเสี่ยวงจะนี่มาตะคาตัวละดิออตงมาตะคากูว่ามีอะไรกูกูกูที่ซงเนี่ยโยคะตะตาละงาโยคะปูซูละดิเลยมะล่ะก้าวละปูซูละละดิใจเมกูที่ซงเสี่ยวงบรุติมาเลยกูเจ้า Yeah, I don't know. Okay.